ကျွန်တော်တို့ကဒီဟာလေးကိုတဖုံးတဖုံးနဲ့ကျွန်တော်တို့ရှင်းပြပေးပါလားနော်ဟုတ်ကဲ့ပါကျွန်တော်တို့ကဒီဟာလေးကိုတဖုံးတဖုံးနဲ့ကျွန်တော်တို့ရှင်းပြပေးပါလားနော်ဟုတ်ကဲ့ပါကျွန်တော်တို့ကဒီဟာလေးကိုတဖုံးတဖုံးနဲ့ကျွန်တော်တို့ရှင်းပြပေးပါလားနော်ဟုတ်ကဲ့ပါကျွန်တော်တို့ကဒီဟာလေးကိုတဖုံးတဖုံးနဲ့ကျွန်တော်တို့ရှင်းပြပေးပါလားနော်ဟုတ်ကဲ့ပါကျွန်တော်တို့ကဒီဟာလေးကို
ုံးထည့်လိုက်မယ်ဟုတ်ကဲ့တပုံးထည့်ပြီးသွားလို့ရှိရခြင်းရေတက်ဟိုတဲ့လေးကလံတပုံးဟုတ်ကဲ့ရေလေးကလံတပုံးနဲ့ဆက်ပါလေဟုတ်ပြီဒါလေးကိုဟုတ်ပြီတရားကို3ပုံးလောက်ထည့်ရတယ်3ပုံးထည့်တယ်ဆိုတော့လေးကလံကို12ကလံပေါ့ဟုတ်ပြီ12ကလံနဲ့ဆက်လေးကလံဝင်ပုံး3ပုံးပေါ့နော်12ကလံနဲ့ဒီတပုံးလေးကိုထည့်လိုက်တယ်တပုံးလေးကိုထည့်လိုက်ဟုတ်ပြီထည့်ပြီးတော့ထည့်ပြီးတော့ရေနဲ့ဆက်လိုက်တယ်ရေနဲ့ဆက်ပြီးတော့ငါတို့ဒီငါတို့ဒီဆွတ်တယ်ဆွတ်ပြီးတော့ဒီမှာတင်တယ်ပြီးတော့ဟုတ်အဲ့လိုစိန်တဲ့အခါမှာဘယ်လောက်ကြာကြာစိန်တယ်လဲခဏပဲရေအပေါ်လုံးစိုးဝိုင်းပြီးသွားတာရေနှစ်ယုံပဲပေါ့နော်ရေစိုးယုံပဲပေါ့နော်စိုးယုံပဲကြာအောင်စိန်လိုက်တဲ့တော့စိန်ပြီးလို့ရှိရင်ငါပြောပြီးဟိုမှာထားတယ်ထားပြီးလို့ရှိရင်အဲ့ဒီမှာတစ်ဆင့်မှဟိုဟာဒီနဲ့ဘာနဲ့အုပ်လဲတာလာပတ်နဲ့အုပ်လားဒါမှမဟုတ်ရှင် water flow တွေဒီဟာမျိုးပေါ့နော်ဟောဒီဟာနဲ့အုပ်လိုက်တယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့တော့အုပ်ပြီးလို့ရှိရင်ဘယ်နှစ်နာရီလောက်ထားလဲကျွန်တော်က24 hour 24နာရီပေါ့နော်အဲ့တော့ဒီနေ့မနေ့အုပ်တယ်ဆိုရင်နောက်တစ်နေ့မနေ့ကျရင်ဒါဖွင့်လိုက်လို့ရှိရင်ဒါပြီးသွားပြီပေါ့နော်ဟုတ်ကဲ့ရပါအဲ့တော့မဟုတ်ခင်မှာတော့ငါတို့ငါပြောသေးရအစိမ့်နေပဲပေါ့အလုံးကလုံးဝအစိမ့်နေပဲလုံးဝအစိမ့်နေပဲနော်အဲ့တော့ဒီအုပ်ပြီးတော့ထွက်လာတဲ့ခါကျတော့အကုန်လုံးကဝင်သွားပြီလားဒါမှမဟုတ်အစိမ့်အောင်ကျန်သေးလားအစိမ့်အောင်လေးတော့နည်းနည်းလေးကျန်သေးကျန်တယ်နော်နောက်နေ့မနေ့ကျမှသူကဝင်သွားတာပြောသေးရဟုတ်ပြီအဲ့တော့ဖွင့်မင်းချင်းမှာတော့အစိမ့်အောင်နဲ့ကြံသေးတယ်ဟုတ်ကဲ့အစိမ့်အောင်နောက်တနေ့ဆိုတော့နောက်ထပ်24နာရီကြာတော့မှထပ်ပြီးတော့24နာရီကြာတဲ့ခါကျရင်ဝါထင်သွားတယ်ဝါထင်သွားတယ်အဲ့တော့ဆိုတော့စဆင်းတဲ့အချိန်ကစပြီးတော့48နာရီပေါ့နော်ဝါထင်မှုအတွက်ကနော်ဟုတ်ကဲ့ဝါထင်ဟုတ်ပြီဟုတ်ပြီအခုပထမအဆင့်ဟာလေးကျွန်တော်ကြည့်ရအောင်နော်ဘယ်ဟာလဲမသိဘူးပထမ24နာရီကြာတဲ့ခါမှာ24နာရီကြာရင်ဒီရောင်လေးထွက်မှာဟုတ်ပြီအော်ဒါစိန်ပြီးတော့24နာရီကြာရင်ဒီရောင်လေးထွက်ဟုတ်ပြီအော်စကားစားတော့လုံးဝအစိမ့်နော်တူးတယ်တူးတယ်ပုံစိန်တယ်ဒီတိုင်းပဲဒီတိုင်းပဲထွက်24နာရီတည်းမှာ तू อ่ะဒီတိုင်းမထွက်သေးလေအရာမပြောင်းသေးဘူးကဟုတ်ပြီဟုတ်ပြီနောက်ထပ်24နာရီ48နာရီကြာတော့မှဒီလိုဖြစ်လာတယ်ဖြစ်သွားဟုတ်ပြီဒီလိုအဆင့်ကနေပြီးတော့မှဟိုလိုပေါ့နော်ဟုတ်ကဲ့အဲ့လိုဖြစ်ဖို့တဲ့ကိုဘယ်လောက်ကြာလဲနောက်ထပ်ဘယ်နှစ်ရက်ဆောင်ရလဲနောက်တစ်ရက်လောက်ဆိုရမယ်နောက်တစ်ရက်ဆိုရှင်နောက်ထပ်82နာရီဆိုရင်24နာရီဖွင့်ပြီးွားရင်နောက်ထပ်72နာရီလောက်ဆိုထပ်ပြီးတော့ဝင်သွားတယ်အရောက်လာဟုတ်ပြီဟုတ်ပြီအဲ့တော့ဒီမှာစေးစင်တဲ့ခါမှာခုနပြောတယ်ပေါ့နော်အဲဒီအဖုံးလေးတစ်ဖုံးစာကရေ72ကန်လန်နဲ့ရောတယ်လို့ပြောထားတယ်ပေါ့နော်အဲရောတဲ့အခါမှာအဲဒီရောထားတဲ့ပစ္စည်းကိုဒီငပြောပြီးအလုံးဘယ်နှဖီးလောက်ထိတုံးလို့ရလဲဆိုတော့တခါလှုပ်ထားပြီးတခါစိန်ပြီးွားရင်3ရက်လောက်တော့တုံးလို့ရတယ်3ရက်လောက်တုံးလို့ရ3ရက်လောက်ဒီထဲမှာစိန်ပြီးတော့နေုံမဲနေဟိုဒီထဲမှာစိန်ဒီတုံးပြီးွားတဲ့ရေကိုပြန်ထားတာနောက်နေ့3ရက်တုံးလို့ရအာ3ရက်တုံးလို့ရတယ်ဟုတ်ပြီဟုတ်ပြီအဲ့တော့အဲ့ခါမှာ तू อ่ะအနည်းငယ်ရော့သွားလို့လားဒါမှမဟုတ်ရှင်3ရက်ကြာရင်ပစ်မတုံးอ่ะဘာဖြစ်လို့လဲအာဟိုမတုံးညင်လို့ပေါ့မတုံးညင်လို့ပေါ့နော်အဲ့ခါကျရင်နန်လာတယ်ပြူလာတယ်နန်လာတယ်ပြူလာတယ်ပေါ့နော်ဟုတ်ပါပြီအဲ့တော့နောက်တစ်ခုကဒီဆေးဘူးမှာပေါ့နော်ဟိုရေးထားလေးရှိတယ်အကုန်လုံးကတော့တုတ်ပြရလာတာဆိုတော့တုတ်လို့ရေးထားတာပေါ့နော်အဲ့ဒီရောကိုစောထုတ်လို့ဖတ်တက်လားဖတ်တက်ဖတ်တက်ဘူးနော်ဒီမှာဘာရေးထားရပါညာတော့တေချာမသိဘူးမသိနော်ဟိုတခြားဈေးကွက်ထဲမှာပေါ့ဒီတုတ်ကလာတာပြင်ကိုတခြားနိုင်ငံကလာတာရှိလားဥပမာပြီးဆိုရင်ယူရီးယားယူရီးယားတို့အိန္ဒိယတို့လာတာရှိလားယူရီးယားလည်းဝင်တယ်ဝင်လာလားတစိတ်ချင်းကတော့မတူဘူးတစိတ်ချင်းကမတူဘူးယူရီးယားကျတော့ဘာစာနဲ့လာလဲယူရီးယားစာနဲ့လာလားအင်္ဂလိပ်စာလဲယူရီးယားစာနဲ့လာယူရီးယားစာနဲ့ပဲလာနော်ဒီမှာဈေးကွက်ထဲမှာအသုံးများလာတော့များသောဖြင့်တိယုတ်ကလာတာပဲတုံးရတာပေါ့နော်လွယ်လွယ်ကူတုံးရဟုတ်ပြီနောက်တစ်ခုကကိုစောထွန်းတို့ဆိုင်မှာပေါ့နော်ဒီငပြောသီးကအခုရောင်းတဲ့ခါမှာအစိမ်းနဲ့ရောင်းအစိမ်းတိုင်းရောင်းလာလဲရှိမယ်အမှက်ရောင်းလာလဲရှိမယ်နော်ဟိုဆိုရအစိမ်းတိုင်းဆိုတာဆေးမစိမ်ခင်ပေါ့နော်ဆေးမစိမ်ခင်ရောင်းလာတော့ရှိလားရှိတယ်ဆေးမစိမ်ခင်ရောင်းလာပွဲထိုးတာတွေရှိတယ်ပွဲထိုးတာကြတော့သူကဆေးမစိမ်ခင်ဟာနော်ဆေးမစိမ်မနဲ့ तू ကတပတ်ဆယ်ရက်လောက်ခံတာအဲ့ဒါလေးဟုတ်ပြီအဲ့တော့ตั๋วซื้อเองเนี่ยป่ะจ๋าเนาะซื้อเองอะแล้วดิย้อมเนี่ยคํามาซื้อไม่ซื้อเนี่ยเนี่ยซื้อซื้อเนี่ยเบียร์ปูย้อมอ่ะแหละเลเวลว่ะเว้ยโหเลเวลเว้ยล่ะหอบพี่อะแล้วซื้อไม่ซื้อเนี่ยหาเวรได้คํามาซ้าหัวป่ะอะชูอ่ะป่วยทุบเวรตาทาป่ะเนาะอะชูซ้าต้องดูดิอ่ะอ๋อดิบ้ามาซื้อไม่ซื้อหาได้ทาโหเวรเล่สิล่ะရှိတယ်ဝယ်တဲ့ဘယ်လိုလိုမျိုးတွေဝယ်လဲတရားမှာတယောက်နှစ်ယောက်လောက်ပါပဲဒါပါပဲအ ਨੇ စုပေါ့နော်ပြောရရင်နော်အများစုကတော့တို့မှဲ့တဲ့ဟာပဲကြိုက်ကြတာနော်ချက်ချင်းစားလို့ရတယ်ဆိုတော့ဒါဆိုတော့အိမ်မှာအကြာကြီးအိုရမှာအကြာကြီးအိုရမှာမကြာဘူးဒီအစိမ်းကိုပေါ့နော်ကျွန်တော်တို့ဒီပြင်အောင်အိမ်မှာပဲရိုးတန်းအုပ်မယ်ဆိုဘယ်နည်းလောက်အုပ်ရမလဲတို့စေးမစေးမနဲ့အုပ်မယ်ဆိုတော့ तू ကဟိုဟာပေါ့လေဆန်အိုးတဲ့လို့စင်းအိုးတဲ့ကိုထည့်တိုင်း3လေးလောက်ဆိုမှဲ့ပါအော်3လေး3လေးလောက်မှဲ့တယ်အိတ်ကြာကြီးတော့မဟုတ်ပါနော်3လေးလောက်ဟုတ်ပြီဟုတ်ပြီအဓိကပေါ့နော်ဒီစေးစင်ရတဲ့အဓိကရည်ရွယ်ချက်ကဘာဖြစ်လို့စင်ရတယ်။ဟိုရင်တော့ဒါလေးမရှိဘူးလေ။ဟိုရင်တော့ဒါလေးမရှိဘူး။အရင်တော့ဒီတိုင်းမရောက်ကြရမလား။ခွဲနဲ့အုပ်တာ။ကိုစောက်တုန်းကခုဒီလောက်လောက်ဒါဘယ်လောက်ကြာပြီလဲ။ကြာပြီကျွန်တော်။ဘယ်နည်းရှိပြီလဲ။နေ့ကတော့ပြောလို့ရမလား။35ချုပ်ပြီ။ဒီလိုစေးစင်နဲ့အလေးထားပေါ့နော်။ဒါဖြစ်လာတာဘယ်လောက်ကြာပြီလဲ။10နှစ်လောက်တော့ရှိ။10နှစ်လောက်ရှိပေါ့နော်။အဲ့10နှစ်မကန်မတန်ခင်ကဘယ်လိုရောက်ကြရလဲ။အဲ့ဒီကဘယ်လိုရောက်လဲဆိုကျွန်တော်တို့ခွဲတွေနဲ့အုပ်တယ်။လွှတ်တာမဟုတ်ဘူး။အာဟုတ်ပြီ။လွှတ်တာမဟုတ်တယ်ဟို
ကိုနေနေစင်းဦးတဲ့ကိုထည့်စင်းဦးတဲ့ကိုထည့်ပြီးဘောကမီးလေးတွေထည့်ပြီးတော့ဟုတ်အော်အဲ့ဆိုရင်ဘယ်လောက်ကြာကြာလိုရလဲ။ဒါလည်းသူက24နှစ်ရည်။အချင်းတော့အတူတူပဲ။အချင်းကတော့ဒါကတော့လူသက်တာလေ။ဒါကလူသက်တာ။လူသက်တာလေ။ဟိုကတော့လူကအလုပ်တွေအများကြီးလုပ်ရတယ်။ဟုတ်တယ်။အလုပ်တွေအများကြီးလုပ်ရတယ်။အလုပ်တွေအများကြီး။တော့ခိုင်လိုက်အိုးပါလေ။ဟိုက။အော်သူအဖိလိုက်အိုးလို့မရ။အဖိလိုက်အိုးလို့မရ။ဟုတ်ပဲဟုတ်ပြီဟုတ်ပြီ။ဟုတ်ပြီ။အဲ့တော့ဒီဟာဟိုဒီလုတ်တဲ့ခါမှာဒီဆေးကြီးပေါ့နော်။ဟုတ်။ဆေးကြီးကိုအခုဒါကင်တယ်ပြုတ်တယ်လုတ်တဲ့ခါမှာသူဆိုတော့ဘလို့အကာခွဲတွေတုံးလဲ။ကျွန်တော်တို့ကတော့ဒီတိုင်းပဲလုတ်လားဒါမှမဟုတ်ရှင်လက်ရည်တစ်ပိုင်းဆွတ်လား။အမှန်ပါနော်လက်ရည်ဆိုတဲ့အမှန်ပြောမယ်ဆိုရင်တော့ကျွန်တော်တို့ကဟိုပါပေါ့လက်ရည်မစပရမလက်ရည်ပေးတာတော့ကလေးတွေကလက်ရည်နဲ့မစွတ်ကြည့်မစွတ်တော့ဒီတိုင်းမှာအလွယ်တကူလုပ်ကြတယ်လက်လူစားလက်နဲ့ပဲဒီလိုလုပ်ကြတယ်နော်အဲ့လိုလုပ်တဲ့အခါမှာသူတို့တွေရောဒီကျမကြီးပြဿနာရှိလားဥမာပြဆိုရင်လက်တွေပါတွေအနာဖြစ်တာတို့တော့ရတာတို့အဲ့ဒါတော့မရှိနော်အေးပြားဟိုပါဖြစ်တာတို့စားတာတို့ပါတော့အဲ့ဒါမရှိလားမရှိဘူးမရှိဘူးပေါ့နော်အဲ့ဒါမတခါမှဖြစ်ဘူးပေါ့နော်ဖြစ်ဘူးဟုတ်အဲ့တော့ရိုးတန်းလန်းဟန်နဲ့တူအားနဲ့ပေါ့နော်စိတ်ဆင်ထားတဲ့ငပြောသီးနဲ့ရိုးငပြောသီးနှစ်ခုကိုဒီလိုပဲတနေရာတိုင်းမှာပဲအတူထားမယ်ဆိုလို့ရှိရင်နော်ဟောဘယ်ဟာပို့ပြီးတော့တတထားခံလဲစေးစိန်တဲ့ဥစ္စာအရင်မဲ့အရင်မဲ့တယ်လုံးဝစေးမစိန်တဲ့ဥစ္စာကြာကြာခံတယ်စေးမစိန်ကြာကြာခံတယ်မဲ့လာတယ်နောက်ကြရတယ်ပြီးလို့ရှိရင်လည်းဟိုပျော့လာတယ်နောက်ကြရတယ်ကျတော့ तू က24နိုင်လို့လိုက်မဲ့ဟုတ်ပြီနော ဒါကတော့ဘုဒ္ဓရာဖြစ်ပေါ့နော်ကိုစောတို့ဒီမှာရေးထားတဲ့စာသားကြီးကျွန်တော်ပြောပြပေးမယ်နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီမှာရေးထားတာဗာလဲဆိုရှင်သူ့ထမပါတဲ့ဓာတ်ပစ္စည်းပေါ့နော်ဟုတ်ကဲ့ဓာတ်ပစ္စည်းက Ethyphone လို့ခေါ်ပါတယ် Ethyphone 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 ဆိုတာကတော့သူက Plant Growth Regulator ပေါ့နော်ဒီနေ့အဖြစ်အပင်တွေကိုရင်းပယ်စေသောကြီးထွားစေသောဟော်မုန်းလို့အဓိပ္ပာယ်ရတယ်ဟုတ်ကဲ့နော်အဲ့ဒီဟော်မုန်းကသူကဘယ်ကထုတ်လဲဆိုဒီကတော့တရုတ်ကုမ္ပဏီကထုတ်တာပေါ့နော်ဒါပေမဲ့သူ့ရဲ့မူရင်းကဒီ Rumpolin လို့ခေါ်တဲ့ပြင်သစ်ကုမ္ပဏီကထုတ်တာပါဟုတ်ကဲ့အဲ့ဒါနဲ့တရုတ်ကုမ္ပဏီနဲ့ဖက်ဆက်ထုတ်ထားတာပေါ့နော်ဒီမှာရေးထားတာတရုတ်စာသားပါပဲအဲ့တော့အဲ့ဒီတပလင်းမှာပေါ့နော်သူကဘယ်လောက်ပါလဲဆို400 gram ပါပါလဲခုန Ethyphone 400 gram အဲ့တော့သူရဲ့ပြင်းရဘယ်လောက်လဲဆိုရင် 40% ပြင်းရရှိတယ်ဟုတ်ကဲ့40ရာခိုင်နှုန်းပြင်းရရှိတယ်40ရာခိုင်နှုန်းပြင်းရရှိတယ်ဆိုတော့အထိပ္ပယ်ကရေဒီထဲမှာရှိတဲ့အရေ 100cc မှာသူက40 gram ပါတယ်ဆိုအထိပ္ပယ်ဟုတ်ကဲ့တော့သူမှာဗာရေးထားလဲဆိုရှင်သူရဲ့ညွှန်းမှာဒီသူ့ဟိုတဲ့နော်သူတစကိုရေအစ900နဲ့ရောရမယ်95သူဒီတိုင်းလုံးလို့မရဘူးလေနော်ဒီတိုင်းလုံးလို့ရှိရင်အမှန်တန်ပြင်းအားပြင်းတဲ့အတွက်ဒါတွေကဒီတိုင်းကင်လို့ရှိရင်လက်တွေလည်းစားသွားနိုင်တယ်ပြီးလို့ရှိရင်ကြားမိုက်လည်းထိခိုက်နိုင်တယ်အဲသူ့ကိုဒါကြောင့်မလို့အရင်ဆုံးဘာမှမလုပ်ခင်မှာရေနဲ့အရင်ရောရမယ်ရေနဲ့ရောပြီးတော့မှသူ့ကိုဆက်ပြီးတော့လုပ်ရမယ်ပေါ့နော်အဲ့တော့ရေအပေါင်းဘယ်လောက်ရောရမလဲဆိုရင်အစ900နဲ့ရောရမယ်ခုနကကိုစောတွန်းတို့လုပ်တာအစ900ကိုက်တယ်မကိုက်ဘူးဆိုတော့ကျွန်တော်ပြန်တွေ့ရမှာပေါ့နော်ဒီတဖုံးကဘယ်လောက်ပါလဲပြီးလို့ရှိရင်ရေဆက်တဲ့ကာလရဲ့ပမာဏနဲ့တွေ့တဲ့ခါမှာအစ900ကျော်နေ okay ပြဿနာဘာမှမရှိဘူးတခုပါနော်နောက်တစ်ခုကသူကကင်တွယ်တဲ့ခါမှာတဲ့အဓိကသူလက်နဲ့ဓာတ်ရိုက်မထိပါနဲ့တဲ့ပြောပြထားတယ်။ဘာလို့ဆိုတော့ဒါကတော့သူကဟိုပြင်းအားများတဲ့ဟာနဲ့ထိတွေ့တယ်ဆိုရင်အန္တရာယ်ရှိလို့ဖြစ်ပါတယ်။ခုနကလူကပြင်းအားများစီဖြစ်စီနည်းစီဖြစ်စီကောင်းလာတော့ဖြစ်လက်ရည်ပေါ့နော်။လက်ရည်နဲ့ glove တွေနဲ့ကင်တယ်ဆိုတော့ရေရှည်တွေ့ခုတော့ပိုကောင်းဒါကတော့ကျွန်တော်အကြံပြုတာပါနော်။အဲ့တော့နောက်တစ်ခုကသူကဒီထုတ်တဲ့အချိန်အစားပြီးတော့သူကနှစ်နှစ်ပဲခံပါတယ်။နှစ်နှစ်ပြီးလို့ရှိရင်တော့သူကဖြည်းဖြည်းနဲ့ပျက်စီးသွားတဲ့တကြောင်မလို့ဒါမသုံးသင့်ပါဘူးတဲ့နော်။ဟုတ်ကဲ့ပါပြီးလို့ရှိရင်သူရေဖြော်ပြီးလို့ရှိရင်တဲ့ချက်ချင်းတုံးပါရတဲ့နော်သူကအညွန့်အကြာကြီးမထားပါနဲ့နော်ခင်ဗျားတို့လောဆယ်ပေါ့နှစ်ရက်သုံးရက်ထားတာကတော့ဒါ okay မှဖြစ်ပါပါနော်အဲ့တော့သူကကြာကြာကြီးထားမယ်ဆိုခုနကလည်းခင်ဗျားပြောခဲ့တယ်လေတိတ်ပြီးတော့အနံ့နေမကောင်းဘူးမညာဆိုပျက်စီးသွားတော့ပြောပြရင်နော်ပျက်စီးသွားတဲ့ခါမှသူကအနေရှိတဲ့ပျက်စီးဖြစ်သွားတတ်တယ်ဒါကြောင့်မလို့ကောင်းလာတော့ဒါဖြော်ပြီးလို့ရှိရင်ကိုကကိုလှုပ်ရှားရှားလှုပ်ပြီးလို့ရှိရင်ကြာကြာမထားတာတော့ပိုကောင်းတယ်ဒါလေးကအကြံပြုတာပေါ့နော်အဲ့တော့သူဒီမှာ तू อ่ะမြောက်သားဖြစ်ရတော့ဒီဟာဒီတကဘာလုံးလေးတုံးရပါတယ်เนาะ तू อ่ะပြဿနာလဲဘာမှမရှိဘူးလူသုံးဖို့လဲခွင့်ပြုထားပါတယ် American FDA လဲခွင့်ပြုထားတယ်ဥရောပလဲခွင့်ပြုထားဖြစ်ပါတယ်အဲတီးကြတခုကတော့ဘာလဲဆိုရင်တော့ तू ဒီတိုင်းပြင်းရတော့ तू อ่ะဟိုလူအစိတ်သိနေပါလေဒီပြင်းရတိုင်းကတော့ကျွန်တော်ဗစားတဲ့ဝင်လို့လဲမရဘူးအရင်ကနေတိုင်းထိလို့မရဘူးဓာတ်ရိုက်ထိလို့မရဘူး तू อ่ะ imminent ပြင်းထန်တဲ့ तू อ่ะဓာတ်ရုပ်ပြတာပစ္စည်းဖြစ်ပါတယ်ဒါကြောင့်မလို့အဆ900နဲ့ရောပြီးမှသားလဲတုံးရမယ်လို့ तू อ่ะဆိုထားပါတယ်เนาะဒါလေးကအကြံပြုတာပါဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါ Thank you ပါ Thank you ပါအဲ့တော့အခုဒီဆေးဘူးလေးကြောင့်အရင်ငယ်တင်ပြပါမယ်။အာဒီဆေးဘူးမှာပါဝင်တဲ့ဓာတ်ပစ္စည်းကတော့ Ethyphone လို့ခေါ်ပါတယ်။အဲ့ဒီ Ethyphone ဆိုတဲ့ဓာတ်ပစ္စည်းကပြည်သိနေငံ Rumpolin ဆိုတဲ့ကုမ္ပဏီကထုတ်လုပ်တာပါ။ဒါကကမ္ဘာကျော်ဒီကုမ္ပဏီတစ်ခုဖြစ်ပါတယ်။အခုဒီမှာထုတ်လုပ်တဲ့ဒီဘူးကတော့ဖြစ်ရင်ပြည်သိနေငံ Rumpolin ကုမ္ပဏီနဲ့တရုတ်ရှန်ဟိုင်းမှာရှိတဲ့ကုမ္ပဏီတစ်ခုကပူးပေါင်းထုတ်ထားတဲ့ပစ္စည်းဖြစ်တဲ့တကြောင်မလို့တရုတ်လိုရေးသားထားတာဖြစ်ပါတယ်။အဲ့တော့ Ethyphone ကဘယ်လိုလုပ်လို့လဲ။ Ethyphone ကကျွန်တော်တို့ရဲ့ဒီအပင်တွေမှာရှိတဲ့ Ethylene ဆိုတဲ့ဓာတ်ငွေ့ထွက်ဖို့တဲ့သူအားပေးတာပါ။အဲ့ဒီဖုန်းကိုကျွန်တော်စိန်လိုက်တဲ့အခါမှာအဲ့အရေပြားရဲ့ဒီအခွန်းအနေပြီးတော့ပေါ့နော်ငပြောသီးရဲ့အခွန်းအနေပြီးတော့အထဲထဲကိုသူကစိတ်ဝင်သွားတယ်အဲ့လိုစိတ်ဝင်သွားပြီးတဲ့အခါမှာအထဲမှာအဲ့ဒီဖုန်းကဓာတ်ပြိုကွဲသွားပြီးတော့အီတိုင်လင်းတန်းငွေထွက်လာပါတယ်
ไอ้ถั่วละเนี่ยอีไดลิงอ่ะตัวอสินนะสินอลุลงบาเลยปฐมอสินนี่เนี่ยอะแท้มาชื่อเนี่ยอไมลิสโนอไมลิสสุขอเนี่ยเอนไซม์ကိုตัวชุ่งซั่วไล่บาเลยไอ้เอนไซม์นี่เนี่ยดูชุ่งซั่วหมู่จอมมุโลงะเปียวที่แท้มาเนโกลงอ่ะแม่ๆกินตรงมาชื่อเนี่ยสตาร์ชดิบ่เนาะไอ้สตาร์ชเนี่ยนี่ပြီးတော့มาซิมเปิลชูการ์လို့ခေါ်တယ်ฟรุโตสဖြစ်ကိုตัวฟรัตโตสဖြစ်ကိုตัวเปียงตัวเลยเปียงตัวได้จอมมุโลงะเปียวที่อ่ะแหม่ละยิ่นละเลยแหม่ละเลยอนันยาตาละปูก้องละซ้าหลุเลยปูยาตาชื่อละเลยบ่เนาะถ้าก็ปฐมอสินတကယ်လို့ဒါကိုလိုလာတဲ့ပို့ပြီးတော့မှဆေးရီပို့ဆင်လိုက်မယ်။ဒါမှမဟုတ်ဆေးရီကိုပြန်အမြင်မြင်နဲ့ဆင်လိုက်မယ်ဆိုလို့ရှိရင် तू ကခုနအမိုင်းလေးစီနေမကဘဲနဲ့ပက်တင်တွေကိုပါ तू ကစတင်မေးလုပ်တယ်။ပက်တင်နစ်ရဲ့အရှင်ကောင်းလာမယ်။အဲ့ဒီခါမှာငါပြောသေးတာမြန်မြန်ဆန်ဆန်ပို့ပို့ပြီးတော့ပဲ့လာပြီးတော့မှ तू ကပြော့သွားတယ်ဆိုရင်အဆင်ဖြစ်ပါတယ်။ဒါကြောင့်မို့ခုနကလုပ်တဲ့ဟာကတော့ဖြင့်ပထမအဆင်ဖြစ်တဲ့အမိုင်းလေးစီကိုလှုံ့ဆော်တဲ့အဆင်နဲ့ပဲ तू ကပြစ်လို့ပြီးတော့ဈေးကမှာရောင်းချတာဖြစ်ပါတယ်။ဒါကဒီဆင်းနဲ့ပတ်သက်လို့ပါနော်။